ကျွန်တော်ဒီနေ့ကျွန်တော်ရဲ့ portable ပေါ့လေ portable studio လေးပေါ့ portable studio ဒါမှမဟုတ်လို့ရှိရင် mini recording home studio ပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြမယ်โอเคအဲ့ဒီတော့ကျွန်တော်ပတ်သက်နေတာရှိတယ်နော်အဲ့ဒါလေးကျွန်တော်tripod လေးနဲ့မာညာလေးဆက်တယ်လေချက်တယ်โอเคsetting ချပြီးပြီကျွန်တော်ရဲ့ဒီမှာပါတယ်ဆိုတော့ကျွန်တော်ပြန်မယ်နော်ဒီလိုmouse phone rồi laptop là important midi keyboard là được rồi cái đó là đúng không nhỉ performance thì phải lâu này phải resolution nó có điều này bật đi vào này đó cho bật đi gì này đó là đại gia là cho nó record mic chỉ có nó cho nó đúng mẹ cho nó mic thì nhiều tao này nó mic đó mà nó sẽ nó chú được rồi nhá rồi rồi anh là nó cho nó alo mà tụi budget này là nó xịn đó đúng rồi cho nó là bạn này phải phone nghe mic này nó phone mic này cho nó này á phone mic này mấy bạn này thì để cho nó tặng ra cho nó tặng này dễ chịu rồi này đi chạy cái này yoအဲ့တော့ကျွန်တော်တို့ကဒီ total အနေနဲ့ကျွန်တော်တို့ကဘယ်လောက်ရှိမလဲပေါ့နော်အခုကတော့ကျွန်တော်ဒီဟာလေးနဲ့ဒီ mic လေးနဲ့ကျွန်တော်ပြောတယ်အဲ့တော့အခုလောလောဆယ်ကျွန်တော်ဒီ mic ထဲမှာကင်ထားတဲ့ဟာလေးကိုကျွန်တော်ရင်ပြောမယ်ဆိုရင်ဒီကောင်က4 in ပေါ့နော်4 in 2 out ပေါ့တကယ်တော့လေ2 in ပဲပေါ့စောင်းကတ်အနေနဲ့3ရင်လည်း2 in 2 out ပဲရမယ်ဗျာ2 in 2 out ပဲရမယ်စောင်းကတ်အနေနဲ့3ရင်တော့ဒီကောင်ကကျွန်တော်တို့ကဒီထဲမှာခုနကလိုပဲကျွန်တော်ဒီ mic နဲ့ပေါ့နော်ဒီ mic နဲ့ရက်ထိုးပြီးတော့သုံးမလားမိုက်တစ်လုံးသုံးလို့ရမယ်ဂီတာတစ်လုံးသုံးလို့ရမယ်အဲ့လိုသုံးမလားဒါကတော့ external mic အနေနဲ့သုံးမလားဒါမှမဟုတ်လို့ရှိရင်အခုကျွန်တော်ပြောနေသလိုပဲကျွန်တော်တို့ဒီ recorder mic အနေနဲ့ပဲကျွန်တော်တို့သုံးမလားပေါ့နော်သုံးချင်သလိုကျွန်တော်တို့သုံးလို့ရတယ်နော်နောက်တစ်ခုကဘာမှမပါရင်တော့ဒီကောင်လေးတစ်ခုနဲ့ဆိုလို့ရှိရင်ကျွန်တော်တို့က multiple 4 line လောက်ထိကျွန်တော်တို့ထပ်လို့ရတယ်နော်သူက multiple recording လည်းရတယ်ဗျာအခုနောက်ဆုံး laptop တွေဘာမှမပါဘူးဆိုရင်တော့မှအရေးပေါ်အနေနဲ့ကျွန်တော်တို့record လုပ်မယ်ဆိုလို့ရှိရင်တော့မှအမှ guitar တစ်လိုင်းရင်တီးမယ်နော်ပြီးသွားရင် vocal တိတ်မယ် demo အနေနဲ့ပေါ့နော် demo အနေနဲ့ကျွန်တော်တို့ကအမှအပြင်တွေပါသွားလို့ idea ရတာပဲဖြစ်ဖြစ်ဒါမှမဟုတ်တစ်ခါကြာရင်တော့ကျွန်တော်တို့နေဘက်တွေပါတွေမှာတငယ်ချင်းတွေနဲ့အလုပ်တဲ့အချိန်ကြလို့ရှိရင်မကြုံတဲ့အချိန်ကျရင်ကြုံသလိုအလုပ်လုပ်မယ်ဆို demo အနေနဲ့ကျွန်တော်တို့သွင်းလာလို့ရတယ်အနည်းဆုံး4 line လောက်ကျွန်တော်တို့ကmultiple ဖမ်းလို့ရတယ်ဒီကောင်လေးကနောက်တစ်ခုကကြတော့ဒီကောင်ပေါ့နော်ဒီကောင်တန်ဖိုးကဘယ်လောက်ရှိမလဲဆိုတော့အခုဈေးတော့ကျွန်တော်မသိဘူးပေါ့နော်တော်တော်ကြာပြီဒီကောင်ဝယ်လာတာအဲ့တော့ကျွန်တော်ထင်တယ်လေ2 သိန်း3 သိန်းဝန်းကျင်ပေါ့ဒါပေမဲ့ဒီ model လည်းရှိချင်မှရှိတော့မှာအဲ့တော့အနည်းဆုံးတော့အခုဈေးနဲ့ဆိုရင်တော့ဒီ recorder တစ်ခုအတွက်တော့3 သိန်းလောက်တော့ကုန်ပါပေါ့နော်အဲ့ဒါမလို့လဲစောင်းကတ်ကြီးပဲဝယ်လဲရမယ်ဗျာကျွန်တော်ကတော့ multiple purpose အနေနဲ့သုံးချင်တာဖြစ်တဲ့အကြောင်းတော့ကျွန်တော်တို့ဒီလိုလေးလောက်ထားတာနောက်စောင်းကတ်ဆိုရင်လည်းအခုချိန်မှာဆိုအနည်းဆုံးတေးသေးချာချာဆိုလို့ရှိရင်တော့2 သိန်း3 သိန်းတေးသေးချာချာပေါ့နော်တချို့အခု8000တောင်းကနန်းနဲ့ sound card တွေရှိတယ်ဒါပေမဲ့အဲ့ကောင်တွေကကြတော့ကျွန်တော် live link ဒါကျွန်တော်အမြင်နဲ့ပြောတာเนาะကျွန်တော်အနေနဲ့ပြောတာဒီ live အနေနဲ့ live link နဲ့အနေနဲ့ကတော့အဆင်ပြေလိမ့်မယ်ဘာလို့သူမှာ effect တွေပါမယ်ဘာတွေပါမယ်ပေါ့တကယ် recording အနေနဲ့ကြတော့ကျွန်တော်တို့ကအဆင်မပြေဘူးဒီကောင်လေးတော့မှကျွန်တော် recording အနေနဲ့တေချာသုံးမယ်ဆိုရင် demo တက်တာလောက်ပေါ့နော်ဥပမာ emergency အနေနဲ့ demo လောက်အနေနဲ့ပဲကျွန်တော်တို့သုံးတာအပိုအဆင်ပြေလိုက်မယ်ဗျာတကယ် recording အနေနဲ့တော့အိမ်မှာ home studio တခုအနေနဲ့ထားမယ်ဆိုလို့ရှိရင်တော့ဒီကောင်ကကျွန်တော်တို့ကဘာပြောမလဲ
sound card ပေါ့နော် sound card USB sound card တခုခုတော့ထားမှာပေါ့နော် sound card ကတော့အခုနောက်ပိုင်းတော့ USB တွေအများကြီးဗျအရင်တော့ကတော့Firewire တို့ဘာညာပေါ့နော်အဲ့ရှိတာပဲထားလိုက်ပါတော့အဲ့ဒီတခုတော့လိုမယ်နော်နောက်ပြီးတော့ဒီကောင်တက်ခဲလိုမယ်အရင်တော့ charger လေးရှိမယ်ဒီမှာ charger တက်ခဲမပါဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာ5 volt နဲ့အားသွင်းလို့ရတယ်အခုတော့ကျွန်တော်မရှိတော့ဘူးပျောက်ကုန်ပြီအဲ့တော့ဒီကောင်လေးရှိမယ်အကောင်ကတော့ခမန်းကြီး3သိန်းလောက်လိုမယ်3သိန်းဝန်းကျင်လောက်ရှိမယ်ပေါ့နော် sound card တက်ကဝယ်မယ်ဆိုရင်တော့အနည်းဆုံး3သိန်း4သိန်းပေါ့အခုခေတ်ဈေးနဲ့ဆိုရင်တော့4သိန်းပေါ့အရင်တော့3သိန်းကျော်လောက်ဆိုရမယ်ဗျာနော်အရန်နေတဲ့ sound card တွေကြတော့အတန် quality ကောင်းမှာမဟုတ်ဘူး karaoke ဆိုရင်တော့ပဲရှိမယ်တချင်းတပုတ်အနေနဲ့အတန်သွင်းမယ်ဆိုလို့ရှိရင်တော့အဆင်ပြေချင်မှာပြေလိုက်မယ် okay ဒါကတော့ကျွန်တော်တို့ဒီ sound card လို့ပဲသဘောထားလိုက်မယ်เนาะကျွန်တော်ရဲ့ portable အနေနဲ့ဆိုလို့ရှိရင်နောက်တစ်ခုကကြတော့ကျွန်တော်က laptop ကမဖြစ်မနေလိုမယ် laptop ကတော့ကိုကြိုက်သလိုကိုသုံးเนาะကျွန်တော်ကတော့ကျွန်တော်ရဲ့ laptop နော်ကိုကြိုက်တာကိုသုံးဆိုတာကိုသုံးတဲ့ quality ပေါ်မူတည်ပြီးတော့သူ့ရဲ့ performance ကွာဝါနိုင်တယ်။နော်အနည်းဆုံးဘယ်လောက်မှသုံးလို့ရမလဲဆိုတော့ကိုအိမ်မှာရှိတဲ့ laptop တစ်ခုရှိရဲဆိုစမ်းသုံးကြည့်ဗျာ။ကျွန်တော်အရင်ဆုံးကအရင်အနည်းဆုံးဗျာဟိုအရင်တော့ Intel ပြီးပါတယ်ပင်ရန်နောက်မှနည်းနည်းနေတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးဟာမျိုးနဲ့ကျွန်တော်သုံးဘူးတယ်။အဆင်ပြေလားဆိုတော့အဆင်ပြေအောင်သုံးရင်အဆင်ပြေတယ်။ပြောချင်တာ record ကျွန်တော်အပြင်ဖမ်းဘူးတယ်အောက်တိုးတွေကျွန်တော်သွားဖမ်းဘူးတယ်အောက်တိုးတွေသွားဖမ်းတဲ့အချိန်မှာတော့ဗာဖမ်းလဲဆို effect တွေအများကြီးမသုံးနဲ့ plugin တွေအများကြီးမသုံးနဲ့အတန်ပါရုံပဲဖမ်းမယ်နောက်တီးမယ်ဆိုလို့ရှိရင်လည်းတချင်းတီးမယ်ဆိုလို့ရှိရင်လည်းတီးthird party effect တွေဒီ CPU စားနိုင်တဲ့ effect တွေကို short ဒီတခုချင်းစီ export ထုတ်တီးဒါကတော့ကိုသုံးတဲ့နီးလန်းပေါ်မှာမူတည်လိုက်မယ်ဗျာဒီလားတော့ကိုသုံးတဲ့နီးလန်းမှာမူတည်ပြီးတော့ဒါ laptop တခုတော့လိုမယ်เนาะပြီးသွားလို့ရှိရင်ကိုက player တခုပေါ့နော် player အနေနဲ့တီးကျင်တယ်ဆိုလို့ရှိရင်တော့ MIDI keyboard လေးတခုတော့လိုမယ် MIDI keyboard လေးကတော့ဒီကောင်ကကျွန်တော်ဝယ်တော့ကတော့ဘယ်လောက်မှမရှိဘူးဒီကောင်လေးက9000ဝန်းကျင်ပေါ့နော်9000ကျော်ပဲရှိတယ်အခုဆိုရင်တော့ရကြမှာရတော့မှဒီဈေးနဲ့ပေါ့နော်ဒါကောင်းလားဆိုတော့ portable ဖြစ်တယ်ခဏကပြောသလိုရှောက်သွားလို့တည်သွားလို့ရတယ်အဲ့ဒါတော့အခုကျွန်တော် portable setup အနေနဲ့ဆိုလို့ရှိရင်တော့ portable ဖြစ်တယ်ရှောက်တည်သွားလို့ရတယ်အဆင်ပြေတယ်ဒါပေမဲ့တကယ်ကြတော့ကျွန်တော်လက်အနေနဲ့ချားကြတော့နည်းနည်းကျွန်တော်အတွက်တော့တီးရတာနည်းနည်းလေးကတီးတယ်အချင်းဖြစ်သွားရင်တော့အဆင်ပြေတယ်နောက်အခလုတ်ကလေးတွေကနည်းနည်းဘယ်လိုပြောမလဲတကယ် keyboard မှာတီးရတဲ့ခလုတ်လောက်တော့ကောင်းกว่าဘယ်လိုပြောမလဲနည်းနည်း possible ဖြစ်တာဘယ်လိုပြောမလဲအဲ့လိုမျိုးပေါ့နော်နည်းနည်းဟိုဖြစ်ဒါပေမဲ့သူကဟို touch ပါတယ်နော် attach ပါတယ်ဆိုတော့တဲ့အဆင်ပြေတယ်ဗျာနော်အဲ့လိုမျိုးလေးလည်းရှိတယ်ဒီလောက်ဆိုရင်တော့ဒီ3ခုလောက်ဆိုရင်အဆင်ပြေပြီကျွန်တော်တို့ပြီးရင် headphone ကတော့အဆင်ပြေတဲ့ headphone နဲ့သုံးမယ်ဗျာဒီကောင်ကတော့ကျွန်တော် portable သယ်သွားလို့ရတယ်ဆိုလို့ရှိရင်ဒီကောင်ကအရင်ကကျွန်တော်ဝယ်တော့ဆို3000ဝန်းကျင်လောက်တော့ရှိမယ်နော် Behringer ပေါ့အခုနောက်ပိုင်းကတော့3000မကတော့ဘူးလို့ထင်တယ်နော်အနည်းဆုံး headphone တစ်လုံးကတော့အနည်းဆုံး6000လောက်ဝန်းကျင်လောက်ဖြစ်နေလောက်ပြီထင်တယ်နော်နောက်တစ်ခုကတော့ဒီကောင်လေး launch pad တွေပေါ့နော် launch pad mini လေးကျွန်တော်သုံးတယ် launch pad mini လေးကဘာလို့သုံးလဲဆိုတော့ကျွန်တော်ခုနကပြောသလိုပဲ portable အနေနဲ့ကျွန်တော်တို့သုံးမယ်ဆိုလို့ရှိရင်အဆင်ပြေတယ် portable အနေနဲ့ကျွန်တော်တို့သုံးမယ်ဆိုရင်အဆင်ပြေတယ်ကျွန်တော်အတွက်က performance လုပ်လို့ရတယ်။ညာအခု setup လဲကျွန်တော်တကယ်တော့ performance လုပ်ဖို့အတွက်ကိုကျွန်တော်အပြင်မှာထွက်နေတာအထက်မှာမီးမလာလို့ကလီပို့ပေါ့နော်performance ကြီးကျွန်တော်ကလီပို့အဲ့ဒါလေးလုပ်နေတာပေါ့နော်ဒီလောက်ရှိတယ်ပြီးရင်ခုနကကျွန်တော်ပြောသလိုအပြင်မှာ external mic အနေနဲ့ကျွန်တော်တို့သုံးချင်တယ်ဒီ mic လေးနဲ့ကျွန်တော်တို့သုံးတယ်နော် mic ကတော့ကိုကြိုက်သလိုသုံးလို့ရတယ်ပြီးတော့နောက်တစ်ခုကဒီကောင် phantom power ကျွေးလို့ရတယ်ဓာတ်ခဲနဲ့ပဲသုံးတယ် phantom power ကျွေးဒါပေမဲ့ power တော့စာမှာဓာတ်ခဲတော့အများကြီးဆောင်ထားနိုင်တယ်နော်အဲ့တော့phantom power ကျွေးလို့ရ48 volt ပေါ့နော် phantom ဆို48 volt condenser mic တွေကိုတော့ phantom adapter တစ်လုံးမလိုဘဲနဲ့ mixer လေးမခံဘဲနဲ့ဒီကောင်တစ်ခုတည်းထည့်ပြီးတော့ phantom power ကိုကျွေးလို့ရတယ်ကျွေးပြီးတော့ condenser mic နဲ့သုံးလို့ရတယ်အဲ့လေးလည်းအဆင်ပြေတယ်အဲ့တော့ဒီကောင်လေးလိုမယ်အဲ့တော့မဖြစ်မနေကျွန်တော်တို့ကပြန်ချုံမယ်ဆိုလို့ရှိရင်တော့ကျွန်တော် portable ဖြစ်ဖြစ် home studio ဖြစ်ဖြစ်လိုရမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က laptop လိုမယ် sound card လိုမယ် headphone လိုမယ် mic လိုမယ်ပေါ့ဒါပဲနော်အဲ့ဒါမှမဟုတ်သေးဘူးဘာမှမရှိသေးဘူးဆိုဘယ်လိုလုပ်လို့ရမလဲဆိုကျွန်တော်တို့ကကျွန်တော်အနေနဲ့ကတော့ဘာမှမရှိသေးဟိုးအရင်တည်းကဗျာlaptop တစ်လုံးနဲ့ပဲဖြစ် desktop တစ်လုံးနဲ့ပဲဖြစ်စတီးကျင်တီးလို့ရပြီနောက်ပိုင်းကျတော့မှသာနောက်လိုရင်လိုသလိုထည့်ပေါ့ကိုသုံးမဲ့ကိုကလုတ်ချင်တဲ့ပုံမူတည်ပြီးတော့ကိုထည့်မှာပေါ့ဗျာအဲ့ဒါကတော့ကျွန်တော်ရဲ့ setup လေးတခုဖြစ်ပါတယ်ခင်ဗျ
အခုကျွန်တော်ဒီမှာ setup လေးတစ်ခုလုပ်ထားတာပေါ့နော်အဲ့ဒီ setup လေးနဲ့ကျွန်တော် live loop လေးလုပ်ထားတဲ့ဟာလေးကိုတွားရောက်ပြီးတော့ကြည့်ပေါ့ဗျာ